မင်္ဂလာပါရှင်မိမိတို့ဟာခုချိန်ဒီမအောင်မြင်သေးဘူးဒါမှမဟုတ်အာမေမှုနဲ့နည်းနေရဆိုလို့ရှိရင်ကျမပြောတဲ့အခြေအနေကိုအဆုံးလက်ပါနောက်ဆောင်ပြပါဘာလို့လဲဆိုတော့မိမိတို့ဟာလူတလုံးဘလောင်းဒီကွာလေကံညာဝရိယသုံးပါးလုံးစိုက်ပြီးတော့ကြိုးစားအားထုတ်နေပါရဲ့နဲ့လုံးနေပါရဲ့နဲ့အာမေမှုနဲ့တခုမှတခုတင်လွဲလေးလွဲနေတယ်အဆင်မပြေဘူးဆိုမိမိတို့ဟာကံအထောက်ပံ့ပေးရတော့မှာကံထောက်ပံ့ကံကကံထောက်ပံ့လေးပေးတော့မှာမိမိတို့လုံးသမျှနဲ့သွားသိဆိုင်ပြီးအဆင်ပြေသွားမှာအဲ့တော့လုံဆောင်အောင်မှာပါလဲဆိုလို့ရှိရင်ဒီလူတလုံးသူတလုံးဖြစ်ပြီးတော့အညွန့်တလူလူတက်စီရဲ့နီးခုပြပြပြမှာဖြစ်ပါတယ်အဲ့တော့လူတလုံးသူတလုံးဆိုတာမိမိတို့ရဲ့ဒီဥမာတနုဝေသားသမီးဆိုရင်မိမိတို့တခုမြောက်နေတာဒါသူကိုယ့်အညွန့်ချုပ်အညွန့်ချုပ်ဖြစ်တဲ့အညွန့်နံကိုကပန်းအောင်ထူရတာအဲ့တော့တနုဝေသားသမီးအညွန့်ပန်းရပါလဲဆိုဂန်းကော်ပန်းပေါ့တနင်းလာပန်းဂန်းကော်လည်းရတယ်ခရီးလည်းရတယ်အဲ့တော့ဂန်းကော်ဆိုကျွန်တော်တို့လူမဲ့ဟာကြတော့ဂန်းကော်ကိုပို့ပြီးယူတယ်ဂန်းကော်ဆိုတာပါလဲဆိုတော့သူကဟိုပြောမလို့အောင်တက်ရှိတာပန်းအောင်တက်ရှိရပါတော့အဲ့တော့ဂန်းကော်ပန်းကိုလှူရမှာဘယ်နဲ့ညွန့်လဲဆိုလို့ရှိရင်15ညွန့်ဂန်းကော်15ညွန့်ကိုသူကနေပြောဒီမိမိတို့မွေးနေ့မနေ့9နာရီနေ့10နာရီခွဲတော့တွင်မှာမဆော့ဖျားရှင်ထူတန်းပြရမှာပြီးတော့တခါကဒီမမီးတို့မွေးနံရဲ့9ခုမြောက်နံကမမီးတို့ရဲ့နံဝင်ရစေတဲ့မမီးတို့အောင်မြင်မှုလွယ်ကူစေတဲ့နံပေါ့နော်အဲ့ဒါတနည်းငယ်တသမီးရဲ့ဆိုလို့ရှိရင်ကြာဘေးနံပေါ့ကြာဘေးနံကဘာအတိလဲဆိုလို့ရှိရင်မာလကာတိမာလကာတိနှလုံးမှာတလုံးမှာလူလို့ရေတလုံးမှာသူလို့ရေအဲ့တော့လူတလုံးသူတလုံးပေါ့လူတလုံးသူတလုံးဖြစ်တဲ့ဓာတ်ကိုယူတာအဲ့တော့အရောစာကိုလက်စမပြောတဲ့ဒီအညွန့်တလူလူတက်စီရဲ့ပန်းတဲ့သူမဆော့ပြားရှင်ကိုလှူဒန်းပေးရမှာဖြစ်ပါတယ်။အဲ့တော့အဲ့ဆိုအပတ်စဉ်အပတ်စဉ်လှူဒန်းပေးသွားနိုင်ပို့ပြီးကောင်းတယ်။အဲ့တော့တနင်္လာသားသမီးတို့ကကြတော့သူကတနင်္လာသားသမီးရဲ့ပန်းကဇော်စိန်ဇော်စိန်ရှင်ညွန့်ဇော်စိန်ရှင်ညွန့်ကိုလှူရမယ်အတီးကတလဲသည်တလဲသည်ကိုတလဲသည်နှလုံးပေါ့တလုံးမှလူလို့ရေတလုံးမှသူလို့ရေဇော်စိန်ပန်းကတော့ရှင်ညွန့်ပေါ့အဇော်သိမှုဆိုလို့ရှိရင်အင်္ဂါနံစတဲ့ပန်းဘယ်ပန်းမဆိုဇော်စင်းကိုတကယ်လို့ကမလို့ခြင်းဆိုလို့ရှိရင်အင်္ဂါနံစတဲ့ပန်းဘယ်ပန်းမဆိုပြုလို့ရတယ်အညွရည်တော်ကရှင်ညုံမသူ့ရဲ့ဂျိုးနဲ့ဂျိုးတက်လိုက်ပေါ့နော်ဂျိုးတက်လိုက်ရှင်ညုံပြီးတော့အင်္ဂါသာသမီးရဲ့တွေကကြတော့သူကရွှလ19ညုံကိုထောက်ပတ်တည်ထောက်ပတ်တည်နှလုံးမှာတလုံးမှာလူလို့ရေတလုံးမှာသူ့လို့ရေအလူရမ်းမဲ့အချိန်ကကြပြောမလို့အချိန်ကဘယ်နေသားသမီးဆိုမိမိမွေးနေပဲမိမိမွေးနေ9နာရီရနေ10နာရီခွဲတော့တွင်မယ်လူပဲအဲ့တော့တင်ကမိမိရဲ့ဒီမွေးနံကဒီဟိုအောင်မြင်တဲ့နေရာကိုနှဝင်းရစေနေရာကိုရောက်နေတဲ့ကြောင့်အဲ့ချိန်မှာသွားလို့မဆိုဘူးပို့ပြီးတော့အောင်မြင်လို့ပို့ပေါင်းတယ်အဲ့လိုပဲအဲ့တော့ဘုံတဘိုးသားသမီးတို့ကကြတော့မေမျိုးပန်းလဲရတယ်ဒါမှမဟုတ်လို့ရှိရင်မေမျိုးပန်း19ညွန့်19ပွင့်ပေါ့နော်ရတယ်ဒါမှမဟုတ်လို့ရှိရင်ကြာဝင်းနဲ့စားတဲ့ပန်းပေါ့ဟိုဗရိငိုတို့ပါလဲရတယ်ပေါ့နော်ဗရိငိုပန်းဆိုလို့ရှိလို့ရှိရင်လည်းသူကနည်းနည်းလေးအပွင့်လေးလှန်လှန်ကြီးဆိုလည်းရတယ်များပါရတယ်ဒီ19ညွန့်19ပွင့်ကအရင်များတယ်ဆရာမကြီးဆိုလို့ရှိရင်ရတယ်အပွင့်လေးနှိုင်းနေရတယ်ပေါ့နော်အဲ့တော့စား19ပွင့်ဩဇာတိနှလုံးဩဇာတိကနှလုံးတလုံးဩဇာတိတလုံးမှာတော့ဒီနည်းနည်းတော့ဩဇာဆိုတဲ့ဓာတ်ကိုကြိုက်လို့တာကိုရေးရမှာနည်းနည်းလေးဖြစ်တယ်သူကကြဘလို့ဆော့ပင်နဲ့ပဲရေးထုံးနဲ့ပဲရေးဘယ်အောင်လဲရေးလို့ရတယ်ပေါ့နော်ဒီလူတလုံးသူတလုံးပဲရေးနည်းနည်းလေးတော့ခက်ပေမဲ့ဒီဟိုဖက်လို့လွယ်တယ်တိဟိုဆိုလို့ရှိရင်ရတယ်ပေါ့ဖက်ကြည့်ရင်တိတာရတယ်ရတယ်ထင်ရင်ဖြစ်နေပြီပေါ့နော်အဲ့လိုပဲပြီးကြာပေးသားသမီးတွေကကြာတော့သူကတပြေ21ညွန့်ဇပြေ21ညွန့်အဲကြွယ်ကုန်သည်နှလုံးကျွဲကိုင်းနှလုံးမှာကျွဲကိုင်းတလုံးမှာလူကျွဲကိုင်းတလုံးမှာသူပေါ့အဲတပြေ21ညွန့်ရတာတပြေညွန့်21ညွန့်အောင်ဆက်မှများနေဆိုရတပြေငုံဆိုလည်းရတယ်ဒီကတပြေပန်းဖြစ်ပေါ်ပဲပေါ့အဓိကကဒီတပြေပန်းလေးအများလမ်းနေအောင်အဲဆမပြောတယ်ဆမပြောပန်းလေးတွေကအများလမ်းနေဖို့လိုတယ်လမ်းနေဖို့ရည်လဲလဲပေးရမယ်ရည်လဲပေးရမယ်ကိုယ့်ရဲ့ဒီလိုမွေးနေကြလို့ရှိရင်ပြန်ပြီးတော့ဥစားပြန်ပြီးလှူပေးရမယ်အများတွက်လုံနိုင်မယ်ဆိုအောင်ဦးလေးသဘောမျိုးအများလုံနိုင်မယ်ဆိုတအားကောင်းတယ်ပေါ့နော်နောက်ကတောကြသားသမီးတို့ကကြတော့သူကနှီးစီပွင့်ဆဲပွင့်နှီးစီပွင့်ဆဲပွင့်ကိုသူကဇီးဒီအကြီးဇီးဒီအကြီးမှာတလုံးမှာဇီးဒီကြီးရဲ့လုံးဆိုရေးလို့ရတယ်လူတလုံးသူတလုံးအဲ့လိုမျိုးရေးပြရမှာပြောစင်တာကတော့အင်္ဂါနံအတီးပေါ့အတီးနှလုံးပေါ့အဲ့တော့ကျမတို့ဒီလွယ်တကူဇီးဒီအကြီးပဲဇီးဒီကြီးနှလုံးမှာတလုံးမှာလူတလုံးမှာတူလို့ဆိုပြီးရေးရတာရေးပြီးတော့ဆမပြောတဲ့ဒီမိမိရဲ့မွေးနေ့ပဲမနေ့9နာရီကနေပြီးတော့10နာရီခွဲတော့ပြန်မှလှူပြရမှာဖြစ်ပါတယ်အဲ့တော့စနေသားသမီးတို့ကကြတော့အုံညွန့်6ညွန့်အုံညွန့်6ညွန့်ကိုအတိရကြတော့သူကဥစားဘိုးဒူးနဲ့အားစားတဲ့အတူအဲ့ကျမကတော့အဓိကရွှေပြုံသီးကိုလောလောဆယ်ရွှေပြုံသီးဆိုတဲ့ရွှေဆိုတဲ့ဒီဟိတ်ပေါ့နော်အဲ့လိုမျိုးလူလဲလူကျလို့ရွှေပြုံသီးကိုလောတဲ့ရွေးချလိုက်တာပေါ့ရွှေပြုံသီးနှလုံးမှာတလုံးမှာလူလို့ရေးတလုံးမှာသူလို့ရေးမြတ်စွာဘုရားရှင်ကိုလှူဒန်းပေးထားမှာဖြစ်ပါတယ်အဲ့တော့ဒီတပတ်တစ်ခါတော့လဲအဲ့ကိုနေလိုက်တဲ့ဒီအတီးကိုကြတော့ကိုကကိုကိုတိုင်မစားနဲ့ဒီတက်ကြီးဝါကြီးတအူးကိုပေးလိုက်တာပဲဒီအဲ့လိုမျိုး
ြန်ပြီးတော့လှူဒန်းပေးပါဗောနော်အဲ့ဒါဆိုကိုကကိုတပတ်တစ်ခါကိုဒီအသီးနဲ့နဲ့ပတ်သက်အလှူလေးလေးဖြစ်တယ်တပတ်တစ်ခါမဟုတ်ဘူးဒီကြားထဲမှာတကယ်လို့သူကမှဲ့သွားတာပဲဖြစ်ဒါမှမဟုတ်ရှင်တကူဘောဒီအပင်နဲ့နွမ်းသွားပြီအလဲလိုက်မောင်အပတ်ဆိုလို့ရှင်အစ်စ်ပြန်ဆဒီအိုးတော့ကြီးအမပန်းအိုးလေးကိုဆိုလို့ရှင်တော့ရေထည့်လာလိုက်ဗောနော်အတန်းထားလိုက်နောက်တစ်ပတ်ပြန်ဆအဲ့လိုဆိုဟိုမိမိရဲ့ဒီပြောမဆိုလို့ရှင်မိမိရဲ့ဒီတို့ဒီကံညာဝရိယသုံးပါလုံးစူးစမ်းနေပါလေမအောင်မျိုးဆိုဒီနည်းရောအာသူကမသိပါဘူးတော့တခါကြောက်လို့ချင်းကိုကစူးစမ်းနေပါနဲ့အနာနဲ့စေးမတွေ့တလို့ကဂျိဆက်မမိဘူးဖြစ်နေတာဒီရတရားလုပ်ပြီးနောက်ပိုင်းမှာသူကပြောမဆိုဂျိဆက်မိသွားမယ်နော်ကိုကံအထောက်ပံ့လေးရလာမယ်ပေါ့နောက်တစ်ခါကြာပြပြကျွန်တော်ပြောလို့ရဆိုဒီမိမိတို့ရဲ့မွေးအညွတ်အနံဖြစ်တဲ့အညွတ်အနံရဲ့ဇေယျအတိုင်းပေါ့နော်မိမိတို့ကနေမယ်ဆိုလို့ရှင်တယ်ပြောမဆိုလို့ရှင်ဒီကံထောက်ပံ့ကိုရရှိဖို့လွယ်ကူတတ်တယ်အာအညွန့်နဲ့ဇေယျဆိုဥမာနဲ့ပြောလို့ရှိရင်တနည်းရေတနည်းနည်းရဲ့ဒီဂျိုပရိယာသူကပြောမှာဆိုအတ္တမာနာပေါ့အတ္တမာနာသူကပြောမှာဆိုလို့ရှိရင်ဒီအရှင်ပေါ့သူကနည်းနည်းလေးတော့သူကပြောလို့ဆိုနည်းနည်းလေးအတ္တအတွက်ကိုရောက်တယ်ဒါရေဘူးကနဲ့ဟောပြပါဂျိုပရိယာရပါတော့အဲ့လိုမျိုးဆိုတော့သူကသူ့ရဲ့ဒီတနင်္လာနံဖြစ်တဲ့သူကချစ်ချင်းမေတ္တာမေတ္တာတက်ပေါ့နော်တနင်္လာတော့ချစ်ချင်းမေတ္တာမေတ္တာတက်ပေါ့အဲ့တော့အစကရာဒီတနည်းရတာတမီးရအောင်မြင်ဖြစ်သွင်းခြင်းလေဆိုလို့ရှိရင်သူကအဓိကတနည်းနည်းဆိုရဲနာကျမတို့ကဒီနေမျိုးဆိုနေမျိုးဆိုမနေ့စစောလေးထွက်လာသူကနည်းနည်းလေးဝရိယဆိုင်ရတယ်ဝရိယဆိုင်ရတယ်ပြီးတော့ချစ်ချင်းမေတ္တာနဲ့အခြေခံတဲ့အလုပ်မျိုးတွေဆိုလို့ရှိရင်သူကအဲကိုယ့်ရဲ့အလုပ်မှာပဲဒီလိုစိတ်ထားလေးနဲ့သွားလာကြသူအောင်မြင်လို့လေအဲ့လိုမျိုးပေါ့နော်တနည်းဟာကြတော့တနည်းဟာတမီးတို့ကကြတော့ဒါကကျမတို့လဲဆိုဒီမိမိတို့အောင်မြင်မှုအတွက်ကိုပေါ်ပြီးအကျိုးတက်ကျဲအကျိုးတရားမှုဉာဏ်စီမဲ့နည်းလေးကိုပြပြပေးတာပေါ့နော်အဲတနင်္လာသားသမီးတို့ကကြာတနင်္လာသားတနင်္လာဂျုံနဲ့ကဘယ်လိုလဲဆိုတော့ तू อ่ะရွှေလောင်းမှုဉာဏ်နဲ့ရွှေလောင်းဉာဏ်နဲ့ဆိုတော့တနင်္လာသားသမီးရဲ့စိတ်တော်တာအဲ့မှာရေဘူးကနေနဲ့ဟောပြပေးတာပေါ့ तू ကဘယ်လိုလဲဆိုတော့တနင်္လာရဲ့မှာအထံကျပြီးတော့မလုတ်ချင်မလုတ်ချင်အကြောင်းမျိုးကြောင့်တနင်္လာတနင်္လာပြောင်းရွှေ့တာမျိုးအဲ့လိုမျိုးဖြစ်တယ်အဲ့တော့ तू อ่ะအဓိကတနင်္လာသားသမီးတွေအောင်မြင်ခြင်းနဲ့ဆိုရင်တနင်္လာရဲ့အညွန့်ဖြစ်တဲ့အင်္ဂါဉာဏ်ပေါ့အင်္ဂါဉာဏ်အင်္ဂါကဘယ်လိုလဲဆိုတော့ design မမှတ်လို့တာအခုခုဆိုရင် तू อ่ะ design မမှတ်စ조사တက်တာအဲ့တော့ design မမှတ်လေး तू อ่ะလုတ်ကြိုင်မဆိုရင် तू အောင်မြင်လွယ်ရအဲ့တော့အင်္ဂါသာသမီတွေကကြတော့ तू อ่ะသူ့ရဲ့ဒီတနေ့အင်္ဂါရဲ့ညဘယ်လိုဆိုစိတ်ကနည်းနည်းထက်တယ်ထက်တယ်ခက်တယ်ပြီးတော့နောက်တော့အလုပ်တစ်ခုမှလုံးဝဆိုလို့ရှိရင် तू อ่ะအရင်ဒီရဆိုဒီရမှ design မမှတ်လုပ်ရဘယ်ရမှပုံဝင်ချင်ပါနဲ့ဘာမှမသိဘူးသူ့ရဲ့အောင်မြင်မှုကနံပါတ်၁ပဲ तू อ่ะအဲ့လိုမျိုးဆိုအင်္ဂါသာသမီတွေအောင်မြင်ခြင်းဘုဒ္ဓဘုညင်ဖြစ်တဲ့ဘုဒ္ဓဘုညင်ကဘယ်လိုလဲဆိုတော့ तू อ่ะဒီကုတန်တွားလာကုတန်တွားလာတာပြောမယ်ဆိုလို့ရှင် तू อ่ะဒီပဝင်းချင်းကိုကြည့်ရပဝင်းချင်းနဲ့ညှိရလိုက်ရုံးချင်းနေတဲ့ညီလေးပေါ့အားအလေးတခုတာ तू ဖြစ်ဆွလိုက်မယ်ဆိုရင် तू อ่ะအောင်မြင်လွယ်တယ်ကျင်းနဲ့အောင်မြင်လွယ်တယ်အဲ့တော့ဘုဒ္ဓဘုရားသမီးရာကြတော့ဘုဒ္ဓဘုရားညီရာဘယ်လိုလဲဆိုတော့ तू อ่ะအယောင်ကိုဖော်ရွေတယ်ပဝင်းချင်းမတအားကောင်းတယ်ဒါမှ तू อ่ะဘယ်လိုလဲဆိုအရှိကိုမကြည့်ဘူးအရှိကိုမကြည့်ဘူး तू อ่ะလက်တော်မှာဒီရဲ့လက်တော်မှာအဆင်ပြေတယ်ရေရှည်ကို तू อ่ะမကြည့်ရတော့ကြောင့်မို့ရေရှည်ကြောင့်ရွေးချော်တယ်အဲ့တော့ဒီချင်းအဲ့ဒီအတွက်ဖြစ်တယ်ကြာပေးညင်ဖြစ်တယ်ကြာပေးရကြဘလို့ဆိုပညာသူကပညာမှသူအရင်ကျေပြန်တဲ့ပညာအဲ့တော့သူကကြာပေးညင်တိုင်းသူကတခုပန်းနဲ့ဆက်ဆံမှုကတခုကောင်းနေတယ်အရင်ရှိကိုစဉ်းစားနိုင်တဲ့ကြာပေးညင်လေးပါထည့်ပြီးတော့ဟိုတခုတခုဆိုရင်တေစားလေးနဲ့လေးနဲ့တွေးပြီးတော့မှလုပ်အဲ့လိုဆိုသူကအောင်မြင်လွယ်တယ်ကြာပေးချူကကြာဘလို့လဲဆိုတော့သူကပညာချူဖြစ်တယ်ကြာပေးသားသမီးပညာတက်လို့ရှိရင်တအားကိုသူကဘလို့လဲဆိုတော့ဒီပုံမှာပဲသူက site ဆူ site ပြောနေတာပညာကသူကအစမမန်နဲ့အားနေခွဲဝေညာအမမန်ခွဲတယ်ဒီဟာငါနဲ့လုတ်တယ်လားမလုတ်တယ်လားမလုတ်တယ်ဘူးမလုတ်တယ်ဘူးမလုတ်ဘူးအဲတကယ်ချင်းဒီနေအောင်သွားမယ်ဟဲ့ဆိုလို့ငါနဲ့ဒီဟာအချိုးရှိမလားမရှိဘူးမရှိငါလည်းမသွားဘူးအဲ့လိုပေါ့သူကအဓိကကတော့သူကပြောတော့ဒီဟာပုံမှာပဲခွဲပြီးတော့သူကဘာမှမလုတ်တော့ဘူးအမှန်နဲ့ပုံမှာသူငိုတော့ညီနေအဲ့တော့ကြာပေးသားသမီးအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်အဓိကတော့ဘာလဲဆိုတော့ပျော်ရွှင်မှုလေးနည်းနည်းလေးကလုပ်ပေးရမယ်ပျော်ရွှင်မှုအဲ့ဥစားလေးပါနည်းနည်းခေစုမှာဆိုသူတို့ရဲ့မွန်းချက်နဲ့ပိတ်လောင်တဲ့နေရာနဲ့လွတ်မြောက်မယ်ပေါ့နော်လွတ်မြောက်မယ်အမေလည်းလွယ်တယ်အဲ့တော့တောက်ချာကကြတော့တောက်ချာတသမီးရဲ့အဓိကကတောက်ချာဘယ်လိုလဲဆိုလို့ရှိရင်သူကအပျော်ပျော်ရွှင်မှုပဲသူကပျော်ရွှင်လွတ်လပ်ပေါ်ပါဆိုတော့အဲ့တော့တောက်ချာအတွက်အောင်မြင်ချင်လို့ရှိရင်သူကဘယ်လိုလဲသူကအညော့စနေရှိရစနေကအပျော်လို့လို့ရှိရင်စနေကတန်းခတ်မှာသူကအဓိကပြောပြချင်တာပေါ့နော်အဲ့တော့သူကဒရီလေးနဲ့ထိမ့်လုတ်ကြိုင်တယ်မှာအဲ့စနေသားသမီးရဲ့ကြဘယ်လိုလဲဆိုတော့ဒီအချင်းကပြည့်တော့စနေသားသမီးရကြသူကပြောမစလို့ရှင်တော့သူကအခြေခံချူအဲ့တော့စနေသားသမီးရအဓိကစိတ်ရငါတို့ကတော့ဒီအခြေခံမှာငါတို့ကဒီကဆရမှာငါတို့အထက်ကိုမတက်တော့ဘူးအဲ့တော့သူကအညွန့်ချူဖြစ်တယ်တနည်းမို့နေညင်အတိုင်းငါဒါဖြစ်အောင်လုပ်မှာဖြစ်မှာဖြစ်မှာဆိုတော့အတ္တလေးနဲ့စူးစမ်းကြီးတယ်ပါအောင်မြင်တယ်
จมาเอซูเซนฮอมอซงเลบานารามิเดเมซูปองเซยจมาจินโกชินไนเปซองดาวิวาลเวกูอีชันดาซอพิตันไนจาบาเลชิ